ဒီကနေ့မှာတော့ဗိုလ်ချုပ်ဆိုင်ရဲ့မိသားစုဝင်များကိုစားအာနာဒိတ်စစ်ကောင်စီကကျင်းပတဲ့84နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုဗိုလ်ချုပ်အောင်ဆန်းရဲ့မိသားစုဝင်ဖြစ်တဲ့ဒေါန်ဆန်းစုကြည်တက်ရောက်ဂါရဝပြုခွင့်မရပဲစစ်ကောင်စီခန့်ရန်ကုန်စီမင်းကလူတဦးသာကိုစားလွမ်းသူပန်းငွေချသွားပါတယ်။ကျင်းအာဇာနည်ရှေးဦးရဲ့တချို့မိသားစုဝင်တွေလည်းတက်ရောက်ခဲ့ခြင်းမရှိတာကိုတွေ့ရပါတယ်စခင်အာဇာနည်နေ့အခမ်းအနားတွေကိုသမ္မတအဆင့်ရှိတဲ့နိုင်ငံတော်အဆင့်အကြီးအကဲတွေတက်ရောက်ဂါရဝပြုလေရှိပေမဲ့ယခုနှစ်အာဇာနည်နေ့အခမ်းအနားကိုတော့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်ဂါရဝပြုခြင်းမရှိပါဘူး။ဖေဖော်ဝါရီ၁ရက်နေ့စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကဖမ်းဆီးထိန်းသိမ်းလိုက်ပြီးလက်ရှိမှာအမှု၁၁ခုနဲ့တရားစွဲဆိုထားပါတယ်။ယခုလိုအာဇာနည်ပုဂ္ဂိုလ်တဦးရဲ့မိသားစုဝင်အနေနဲ့ဂါရဝပြုခွင့်မရတာနဲ့အများပြည်သူကဂါရဝပြုခွင့်မရတာအပါအဝင်ဆေးရနာရှင်ကိုတော်လှန်ရင်တည်ဆုံသွားရတဲ့အာဇာနည်အားလုံးအတွက်ဆေးရနာရှင်ဒီမှာတာဝန်ရှိတယ်လို့တက္ကသကျောင်းသားဟောင်းများအင်အားစုကဥဆောင်သူတူဖြစ်တဲ့ကိုနန်းလင်းကအခုလိုမှတ်ချက်ပြုပါတယ်။ဒီမှာတော့ဒီစစ်ကောင်စီရဲ့ဒီဆက်ရှိတဲ့ကြေညာအောင်မှကျင်းပါရဲ့ဒီကျွန်တော်အာဇာနည်ရေးဆက်ချက်ဒီနေ့မှာအခမ်းအနားမှာတော့မိသားစုဝင်တွေနဲ့သုံးမျိုးတစ်ခုမြောက်လို့ဒီကျွန်တော်တို့နိုင်ငံသားရဲ့လေကိုဗစ်ကျင်းနေဆုံးနဲ့ပြန်ဆိုင်နေရတယ်။ဆိုတာဒီအားလုံးမှာတော့ကျွန်တော်တို့မိသားစုဝင်ဆုံးနဲ့တက်ဖွဲ့မရချင်းကျွန်တော်တို့ဒီပူးပေါင်းဆိုင်မိသားစုဝင်ဖြစ်တဲ့ကျွန်တော်တို့ဒီအပေါင်းပေါ့ဗျာ။ပြီးတော့ဒီနိုင်ငံသားတွေကဒီအာဂန်နီတို့မျိုးမှာကျွန်တော်တို့ဒီအာဂန်ကောင်းဆောင်တွေကိုအလေးအမှတ်ပြုရတယ်ဒီဖြတ်ပြီးတော့မှတိုင်းပြည်ကိုအသက်ဆုံးရှုံးရတဲ့အာဂန်တွေလည်းများနေတာကျွန်တော်တို့အများအသိပါပဲ။ဆိုတော့ဒီလိုမျိုးချင်းနေရင်းဟာစစ်ကောင်စီရဲ့အဲပမာလုံးမရတာဝင်ရှိတဲ့ကောင်စီအားဒီလိုမျိုးတန်းဒီချင်းနေစိုးလေးဖြစ်လာအောင်ဒီလိုမျိုးကနကအချင်းတွေဖြစ်လာအောင်ဟိုလုံးနေရဲ့အဓိကလက်ထဲပြခံပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကတော့မှတ်ချက်ပေးနေပါတယ်။အာဇာနည်ကောင်းဆောင်နေတဲ့ကောအာဇာနည်နေ့ဖြစ်တဲ့ဒီကနေ့ဇူလိုင်19ရက်နေ့မှာမျိုးကြီးတွေမှာလူငယ်တွေကအာဇာနည်ကိုဦးမကကျွေးကြော်တဲ့နဲ့ဆန္ဒပြခဲ့ကြပြီးပြည်သူတွေကလည်းကောင်းဝန်းတန်နေနဲ့အရင်တိုင်းလေးပြုခဲ့တာကိုတွေ့ရပါတယ်။ဆေးရနာတင်းပြီးနောက်စစ်တပ်ကအကြမ်းဖက်ပစ်တက်ခဲ့လို့တေဆုံးရသူ900ကျော်ရှိနေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်ကင်တိုက်ခတ်ရင်းတေဆုံးရသူတွေလည်းများပြားရှိနေပါတယ်။ဒါအပြင်လက်ရှိမှာကိုဗစ်ရောဂါကူးစက်ခံရပြီးအောက်ဆီဂျင်ပြက်လက်မှုကြောင့်အသက်ရှူကျပ်တေဆုံးရတဲ့ဥယျာဟာရန်ကုန်မြို့တစ်ခုထဲတွင်ဇူလိုင်လပထမပတ်မှစတင်ပြီးတနေ့ကိုအနည်းဆုံး900ကျော်ကနေယခုအခါထောင်ကနန်းရှိနေပါပြီခင်ဗျာ။